မင်္ဂလာပါ ဂျော့ပ ကနေပြန်လဲကြိုးစိုးပါရခင်ဗျာ ဘာလို့များလဲဗျာ MMA မှာဝင်းချွန်းတိုင်းပညာကိုတရားမဝင်ဘူးလို့သတ်မှတ်ထားရတာလေလွန်ခဲ့တဲ့15နှစ်ကနေစပြီး MMA ကစားလေးဟာဆိုရင်အချိန်အဟုန်ပြင်းပြင်းနဲ့ကိုတိုးတက်လာပါတယ်တိုင်းပေါင်းစုံကစားပွဲဆိုတဲ့နာမည်နဲ့ကိုက်ညီအောင်ပဲဗျကစားသမားတွေဟာတိုင်းဟန်ပေါင်းစုံကိုအသုံးပြုပြီးအဲ့ဒီအားကစားပွဲမှာဝင်ရောက်ရှင်ပြိုင်ပါတယ်အဲ့ဒီတိုင်းပညာဟန်တွေတဲမှာလူကြိုက်အများဆုံးဟန်တွေကတော့ဘရာဇီးဂျစ်ဂျစ်ဆူဂျူဒိုမွေထိုင်းနဲ့ဘောက်ဆင်ကစားဟန်တွေပဲဖြစ်ပါတယ်တခါတလေမှာတော့ရှင်နီကိုရိုးတောင်တိတ်မတိရတဲ့တိုင်းဟန်တွေကိုပါ MMA ကစားပွဲအသွင်းမှာမြင်ရဖို့ရှိပါမယ်အဲ့တွေကတော့ဗျာကန်ဘူပြင်သစ်ဆတ်ပါနဲ့ကတ်ဘိုအရိုတို့ပဲဖြစ်တယ်ဗျာရှောင်းလင်ကွန်ဖူဟန်နဲ့ဆင်တူတဲ့တိုင်းဟန်တွေကလည်းရှိပါတယ်ဒါဟာအကစားရဲ့အလားတရားတွေပဲဖြစ်ပါတယ်တိုင်းပေါင်းစုံပြိုင်ပွဲကိုအကစားနည်းအဖြစ်ကစားလာကြတာကဗျာနှစ်ပေါင်း20ဝန်းကျင်သာရှိပါသေးတယ်အဲ့ဒီပြိုင်ပွဲရဲ့ကနဦးအိုင်ဒီယာကတော့ဗျာဘလူးစလီတယောက်ရုပ်ရှင်ပိတ်ကားဖို့ရောင်းလာတဲ့အချိန်ကစတယ်လို့ပြောရမှာပဲဖြစ်ပါတယ်သူဟာတိုင်းဟန်တွေတဲကအတုံးဝင်တဲ့အပိုင်းတွေကိုထုံထုံလိုက်တယ်အဲ့ဒီဟန်တွေတဲကနေဂျကွန်ဒိုဆိုတဲ့ကိုတီထွင်ခဲ့တယ်ပေါ့ဗျာကျွန်တော်တို့ဘလူးစလီအကြောင်းကိုပြောရမယ်ဆိုရင်သူကနဦးတင်ကြားခဲ့တဲ့ဝင်းချွန်းတိုင်းပညာအကြောင်းကိုလည်းပြောပြတင်ပါတယ်အဲ့ဒီတိုင်းဟန်ဟာဆိုရင် MMA ပြိုင်ပွဲမှာအသုံးပြုလို့မရပါဘူးဘာဖြစ်လို့များလဲဗျာတိုင်းဟန်ပေါင်းစုံကို MMA ပြိုင်ပွဲမှာတွေ့နိုင်ပြီမဲ့လေဝင်းချွန်းကစားဟန်ကိုတော့တွေ့ရမှာမဟုတ်ဘူးဗျဝင်းချွန်းမှာကလက်တွေ့အသုံးချလို့ရတဲ့ဟန်တွေရှိပြီမဲ့လေဒီကစားဟန်ကိုဘာလို့များပိတ်ပင်ထားရတာလဲဒီတိုင်းဟန်ရဲ့ပုံစံတွေဟာတကယ်ရန်ပိုးတွေမှာအတုံးဝင်မဲ့နီလန်ကနေထုတ်ယူထားတာပါ MMA ပြိုင်ပွဲတင်းမှာတော့ဗျကိုယ့်ရဲ့ပြိုင်ဘက်ကိုအလဲထုတ်တာချုံနဲ့အနိုင်ယူတာမျိုးကိုလှုပ်ဆောင်တာကိုရွှေနီကိုတို့အသိပဲမလားဒါဟာဘာကိုဆိုလိုချင်တာလဲဆိုတော့ဗျဒါဟာပြိုင်ပွဲတစ်ခုဖြစ်ပါတယ်ဝင်းချွန်းရဲ့ဟန်တွေကတော့ MMA စီးမီးစီကန်းနဲ့တွေးဖဲတာတွေပါဝင်နေတယ်ဗျမျက်လုံးကိုလှမ်းထုတ်တာဟာ MMA မှာတရားမဝင်ပါဘူးဝင်းချွမ်းမှာတော့အဲ့ဒီကစားဟန်ကိုအတုံးပြူဖို့ကြကြပြက်ပြက်တင် जा ပေးပါတယ်ဒါဟာတကယ့်ရန်ပွဲတွေမှာအတော်ကိုအတုံးဝင်တဲ့နီးပဲဖြစ်တယ်ဗျတကယ့်ရန်ပွဲမှာလည်းအဲ့ဒီနီးကိုလုံးဝမလိုအပ်ပဲနဲ့အတုံးမပြူတင်ပါဘူးဒါဟာကိုကိုထောင်ချနိုင်တဲ့လမ်းစာဖြစ်သွားနိုင်ပါတယ်ဒါကိုကြည့်လိုက်တာနဲ့ဗျ MMA ပြိုင်ပွဲအတွင်းအဲ့ဒီကစားဟန်ရဲ့တက်ရောက်မှုကိုမြင်နိုင်မှာပါပြိုင်ပွဲအတွင်းမျက်လုံးနှိုက်တဲ့ဆိုတာကအတော်ကိုစိုးတယ်ဗျနောက်ပြီးတော့ဗျအဲ့ဒီကစားဟန်ကိုအတုံးပြုတဲ့ကစားသမားရဲ့အစင်တန်းကိုလည်းအတိုင်းသားမြင်နိုင်ပါတယ်။ MMA ပြိုင်ပွဲအတွင်းမှာမတော်တဆမျက်လုံးထိုးမိရင်တော့ဗျာထိုးတဲ့သူအနေနဲ့အမတ်ရောကျနိုင်ပါတယ်။ဒါကြောင့် MMA လက်အိတ်တွေဟာလက်ချောင်းတွေကိုတက်တက်မတ်မတ်ထိုးထွက်လို့မရအောင်ဒီဇိုင်းထုတ်ထားတယ်ဗျာ။ဒီလိုလုံးလိုက်တာနဲ့မျက်လုံးကိုလုံးဂျုံစေတယ်ပေါ့ဗျာ။မျက်လုံးကိုထိခိုက်မိတဲ့ဒဏ်ရာဟာအတော်ကိုပြင်းထန်ပဲဆိုတာအထင်ရှားကိုသိနိုင်ပါတယ်။မတော်တဆမျက်လုံးထိုးမိတာနဲ့တမင်နှိုက်တာကတော့အသိတာကြီးပါ။တမင်လုတာဆိုရင်ပေါ့ဗျာ။အမှန်နောက်ခံရယုံတင်မကဘူးပြိုင်ပွဲကနေပါအရှုံးနဲ့ထွက်ရဖို့ရှိပါပဲနောက်ပြီးတော့ဗျာလေစလုတ်ကိုညှစ်တာကလည်း MMA မှာတရားမဝင်ဘူးဗျာဝင်းချွမ်းမှာထက်တင်ပေးတဲ့နီးကတော့ဗျာတစ်ဖက်လူရဲ့လေစလုတ်ကိုလက်နဲ့ညှစ်တာပဲဖြစ်ပါတယ်ဒါကိုအသေးချေတက်ခတ်ရတဲ့ပွဲတွေဒါမှမဟုတ်ကုကုကုကာကွယ်ရမယ့်အခြေအနေတွေမှာအသုံးပြုဖို့တင် जा ပေးထားတာပဲဖြစ်တယ်ဗျာဒါပေမဲ့လေဗျာ MMA ပြိုင်ပွဲတွေမှာတော့ဒါဟာအတော်ကိုအသက်အန္တရာယ်ကိုချိန်ချောက်တဲ့ကစားဟန်ဖြစ်လာပါတယ်အဲ့ဒီဟန်ဟာမျက်လုံးကိုနိုင်တဲ့ဟန်နဲ့အိုင်ဒီယာအတူတူပဲဖြစ်ပါတယ်တဖက်လူရဲ့လေစလုတ်ကိုညှစ်ဖို့ကြိုးစားမယ်ဆိုရင်ညှစ်မဲ့လူရဲ့လက်ကတင်းကလက်သေးလိုပုံစံဖြစ်သွားတယ်ဗျာအဲ့ဒီနောက်လေပြုံမှာဒဏ်ရာအနာတရအကြီးကြီးဖြစ်သွားအောင်လုပ်ပါလိမ့်မယ်ဒီနီးဟာလူတစ်ယောက်ကိုတေဆုံးသွားစေနိုင်ပါတယ်ဒါကမျက်လုံးနိုင်တဲ့နီးစနစ်နီးသူ MMA မှာအတုံးမပြုတ်ဖို့တားမြစ်ပါတယ် MMA ရဲ့ယူရချက်ကတော့ရှင်းပါတယ်သူကတန်ရှင်းမျှတာပြီးရှင်ပြိုင်တဲ့တိုက်ခိုက်ရေးပွဲဖြစ်ချင်တာပဲမဟုတ်လားဒါကတကွင်းထဲမှာအတုံးပြုတ်ဖို့ခက်ခဲပေးမဲ့လေဗျ MMA လက်အိတ်တွေရဲ့ဒီဇိုင်းကအဲ့လိုလုံးလို့မရအောင်ထပ်ပြီးတော့မှကောက်ွယ်ပေးထားပါတယ်ဘာလို့များဝင်းချွန်းကိုတရားမဝင်ဘူးလို့တတ်မရတာလဲဟုတ်ပါတယ်သူရဲ့နီးစနစ်တွေဟာအားကစားအတွက်မတင်လျော်ဘူးဗျအဲ့ဒီနီးစနစ်တွေကတကယ်ပဲ MMA မှာအတုံးမဝင်ဘူးလားအဲ့ဒီအတွက်ဖြည့်ရှင်းချက်ရှိပါတယ် MMA မှာရှင်ပြိုင်နေတဲ့အချို့ကစားသမားတွေဟာဝင်းချွန်းဟန်တွေကိုအတုံးချတာမျိုးရှိတယ်ဗျဒါပေမဲ့တကယ်ဝင်ချွန်းလေးကျင့်သူတွေဟာအဲ့ဒီပြန်ပေါ်ရင်းမှာဝင်မပြိုင်နိုင်ကြပါဘူး။ဘာများကွာလို့ပါလဲ။ခွာချားချက်ကတော့ဗျာသူတို့ရဲ့လှူရှာပုံတွေဟာလေးကျင့်သူတွေရဲ့စိတ်ထဲမှာတိဆောက်ထားချက်တွေဖြစ်ပါတယ်။သိကြတာပေါ့ဗျာ။ MMA မှာအမြန်လက်တီးထိုးတဲ့နီးကနေခြေထောက်ကန်တဲ့အထိပေါ့ဗျာ။တရားမဝင်တဲ့နီးစနစ်အမြောင်များပါဝင်ပါတယ်။သူတို့ကစားနည်းမှာတော့အဲ့ဒီနီးတွေဟာသုံးဖို့အဆင်ပြေပါတယ်။လေစလုံးညှစ်တာမျိုးမျက်လုံးနှိုက်တာမျိုးစတဲ့တရားမဝင်တဲ့နီးစနစ်တွေဖြစ်နေရင်လဲဗျာ။ဒါဟာဝင်းချွန်းကိုကစားတဲ့သူတွေရဲ့သဘောတဘာဝဖြစ်ပါတယ်။ဒါကြောင့်ဝင်းချွန်းလေ့ကျင့်သူတွေဟာအဲ့ဒီနီးကိုမတုံးဖို့တားမြင်ရတာခက်ခဲတယ်ဗျ။ဒါကြောင့်ပဲဝင်းချွန်းလေ့ကျင့်ထားသူတွေဟာ MMA မှာဝင်ပြိုင်တဲ့အခါမှာဘာလို့တတိထားတင်လဲဆိုတဲ့အချက်ဖြစ်လာပါတယ်။
နောက်ပြီးတော့ဗျာဝင်းချွန်းနီးစနစ်နဲ့ပတ်သက်ပြီးထပ်ပြောဖို့ရှိသေးတယ်ဗျာမျက်လုံးနှိုက်တာနဲ့လက်စလုံးညစ်တယ်နီးစနစ်တွေလိုပဲဝင်းချွန်းမှာအဲ့လိုဆင်တူတဲ့အချားဟန်တွေထက်ရှိပါတယ်အဲ့ဒါတွေကိုတရားမဝင်ဘူးလို့ MMA ပြန်ပွဲမှာမသတ်မှတ်ထားဘူးဗျာထင်ရှားတာကိုပြောရမယ်ဆိုရင်မြင်းဆောင်အောက်ခြေကန်ချက်ကိုလေ့လာနိုင်ပါတယ်ဒီကန်ချက်ကတော့ဗျာကိုပြန်ပတ်ရဲ့ဒူးကိုမြင်းဆောင်ပုံစံနဲ့စောင့်နေတာပဲဖြစ်ပါတယ်အဲ့ဒါကိုတရားမဝင်ဘူးလို့မတတ်မှတ်ပေမဲ့လေဗျာအဲ့ဒီနီးစနစ်ကိုလူတွေမကြိုက်ရတဲ့အကြောင်းရင်းရှိပါတယ်ဒီလိုတိုက်ခိုက်တာဟာလူတယောက်ရဲ့ဒူးအရွတ်ကိုဆွဆိုးရွရွပျက်စီးစေတယ်ဗျာအောက်ခြေရိုက်တဲ့နီးပေါင်းစုံကို MMA မှာခွင့်ပြုထားပေမဲ့လေဗျာအခုမြင်းဆောင်ကန်ချက်ကိုတော့ထိန်းချုပ်ဖို့ပြန်လည်စဉ်းစားတက်ပါတယ်ဒါကိုအတွေ့ရနေတယ်လို့ဆိုနိုင်ပေမဲ့လေအချုပ်ကစားသမားတွေကအဲ့ဒီစနစ်ကိုအသုံးပြုပါတယ် UFC Champion ဖြစ်သူဂျွန်ဂျုံးဆိုသူဟာအဲ့ဒီနီးစနစ်ကိုအသုံးပြုတဲ့ကစားသမားတယောက်ပဲဖြစ်တယ်ဗျာဒီနီးစနစ်ကိုအသုံးပြုပြီးပြိုင်ပွဲမှာအနိုင်ရှိပါတယ်ဒါဟာသူ့ပြိုင်ဘက်ရဲ့ဒူးအရွတ်တွေကိုအတော်လေးနာကျင်စေပါတယ်သူဟာပြိုင်ဘက်ရဲ့အထက်ပိုင်းကိုမထိုးခင်မှာအဲ့ဒီကန်ချက်ကိုမကြမကြအသုံးတက်တယ်ဗျာဒါကြောင့်ပဲသူဟာ MMA ကစားသမားတွေထဲမှာအကစားစိတ်ဓာတ်မရှိတဲ့ကစားသမားတယောက်အဖြစ်နဲ့ကိုနာမည်ကျော်ပါတယ်ဒီနေရာမှာသိဖို့ကဗျာ MMA ဆိုတာအကစားနည်းဖြစ်ပါတယ်သူတေကိုတေတက်တဲ့ပွဲမဟုတ်ပါဘူးဘဒူးမတော့အကစားပြိုင်ပွဲမှာအသက်ပေးပြီးရှင်ပြိုင်ခြင်းမှာမဟုတ်ဘူးဗျာဒါကြောင့်ကစားသမားတွေဟာကိုပြိုင်ဘက်ကိုကစားသမားဘောကအဆုံးသတ်သွားအောင်ဒါမှမဟုတ်အသက်သေးဖို့အထီးကိုမလုံးတင်ပါဘူး MMA ဆိုတာဗျာတဦးနဲ့တဦးလေးစားမှုအပေါ်မှာတိဆောက်ပြီးတော့မှကစားတင်ပါတယ်ဝေချွန်းကတော့ဗျာလူတက်လက်နက်လို့အသုံးပြုလို့ရတဲ့တိုင်းပညာတရဖြစ်တယ်ဗျာအကစားပွဲတွေမှာတော့အသက်အနည်းရထိခိုက်စေတဲ့တိုက်ခိုက်နေတွေကိုတားမြစ်ထားတာကောင်းပါတယ်ရှင်ကြီးကိုရကရောအဲ့ဒီအပေါ်ဘလို့ထင်ပါတယ်ဝင်းချွန်းကို MMA မှာထည့်သွင်းကစားတက်ပါလားကိုယ့်ရဲ့အထင်အမြင်တွေကိုကွန်မန့်မှာလာရောက်ရေးသားနိုင်ပါတယ်ခင်ဗျာအခုဗီဒီယိုကိုအစမအဆုံးထိကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာအားလုံးဘိုင်ဘိုင်